ကျွန်တော်မှာရှိတဲ့လက်ရိပ်ကျူးတွေရဲ့ဈေးနှုန်းကိုပြောပြရမှာဖြစ်ပါတယ်ဗျဒီကောင်လေးဆိုလို့ရှိရင်ကျွန်တော်က chain ကျူးလို့ခေါ်ပါတယ်ဒီကောင် trimmer line လို့ခေါ်တယ် trimmer line chain ကျူးပါဒီကောင်လေးကိုကျွန်တော်2400ရောင်းပါတယ်တစ်ခွေ2400ပါဒီကောင်လေးဆိုလို့ရှိရင်လည်းကျွန်တော်ကဒီကောင်လေးဆိုလို့ရှိရင်ဒီကောင် 2.0 mm ကို15 m နဲ့လာတဲ့ကောင်လေးပါဒီကောင်လည်း chain ကျူးပါပဲဒီကောင်ကိုကျွန်တော်တို့ကရောင်းတဲ့ဈေးကတော့2400ပါအခွေလေးတွေရှိပါတယ်ဒီအခွေလေးတွေကကျတော့1900ပါဒီကောင် star line လေးတွေပါဒီကောင်ကတစ်ခွေကို1900ပါဒီမျက်နှာကျကျူးလေးတွေကိုကျွန်တော်တို့တက်ကူမော်ဒယ်ပြန်ပါဆိုလို့ရှိရင်တော့ကျွန်တော်တို့ဆိုင်ခွဲ3ခုလုံးမှာဝယ်လို့ရဖြစ်ပါတယ်ဒီကောင်လေးတွေလည်း1900ဖြစ်ပါတယ်ဒီလိုအခွေသေးလေးတွေလည်းဝယ်လို့ရပါတယ်1900ပါကျွန်တော်ကနေပြီးတော့အကုန်လုံးမလို့ကျွန်တော်တို့တွေကဘယ်လိုအသုံးပြုရလဲဆိုတာလေးပါကျွန်တော်ပြောပြရမှာပါတယ်အခုဒီကတ်လေးတွေအလုပ်ဝယ်လို့ရတယ်ဗျဒီကောင်လေးအခုဝန်းကျင်ကိုလည်းကျွန်တော်တို့တွေကလောက်ဝန်းကျင်လဲဆိုတော့တောင်းလေးတော့ဝန်းကျင်တော့ပဲကြာအောင်ဖြစ်ပါတယ်ဒီမှာဆိုလည်းသူ့နောက်မှာဆိုကျွန်တော်တို့အသုံးပြုပုံပေါ့ပါဝင်တယ်အသုံးပြုပုံလည်းပါဝင်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့အသုံးပြုပုံလေးကိုပြောပြပေးချင်တယ်ပါတယ်ကျွန်တော်တို့အသုံးပြုပုံကဒီလိုမျိုးဗျာဒီလိုမျိုးပင်ရှစ်ပင်ပေးသွားလိုက်တစ်ဖက်ထည့်တယ်တစ်ဖက်ထုတ်တယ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 ်ဒါပေမဲ့တချို့လူတွေအသုံးပြုပုံကြတော့တစ်ပင်ထည့်တယ်နှစ်ပင်ထည့်တယ်နှစ်ပင်ထည့်အသုံးပြုတယ်အသုံးပြုပုံမျိုးကိုကျွန်တော်ကယခုဗီဒီယိုရဲ့အနောက်မှာကျွန်တော်ကအတစ်လောက်လုပ်ပေးပါတယ်ဗီဒီယိုလေးကိုအဆုံးထိရှုလို့တော့မေတ္တာရပ်တာပါတယ်ဗျအခုလိုမျိုး comment လေးမှတ်ပေးတဲ့အတွက်လည်းကျေးဇူးတင်ရှိပါတယ်